မင်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါဗျာ။မွေးနေ့ဓမ္မတိလက်ဆောင်ကနာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မတ်လ23ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့မော်လမြိုင်မြို့မှာမိုးပပအောင်မော်ပြည်မြို့မှာအုံမငိမ့်မန္တလေးမှာရတနာမောင်ပြည်ဦးတွင်မှာကတ်သွင်းရန်ကုန်မှာမတ်လင်တာထွန်လွင်ကုမဲမှာမတ်အနီထီခေါ်မထေရီစိမ့်ပြကြီးရွာမှာမြချဲချံလမ်းခံပောက်စိမ့်ပဲရွာမှာပြတဲ့ထွန်လွင်မြကြီးနာမှာမောင်ရင်းတပံခေါင်တော်စေကျိုးတဲ့တိလာရှင်အစင်ကိုင်းမှာဆစ်ဆဲအကတာမင်းတပ်မျိုးမှာဟာတာတောမတ်ထအောင်ကီ USA မှာဆွီဆွီတန်စကိုင်းတိုင်းသွားတိကြီးမှာရှိန်ဝယ်လိုပဲဖြစ်ပါတယ်ဒီကနေ့မတ်လ23ရက်နေ့မှာကြရောက်တဲ့မွန်နေရှင်များကြည့်ရှုနားဆင်အားပေးနေသူများအလုံးပေါ်အဖဖရာသခင်ရဲ့ကောင်းကြီးတော်များဆရတော်ဘူတို့၍ခံစားရပါသေးကြောင်းအဆက်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျွန်ဝင်းစော်ထွန်ကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်ဂရိတ်ကီတည်ဆူထားတဲ့အရိကပညာဆိုတဲ့ဓမ္မတခြင်းကိုတင်ဆက်ပေးလိုက်ပါတယ်
ကျွေလွေ့သွားသောအာဇာနည်သူရဲကောင်းများအတွက်ဆုတောင်းမြတ်တာညီချင်၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်တရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်၏အတွက်တိုက်ပွဲဝင်ရွေလွေ့သွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည် ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ခြေတမ်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါသူတို့အားလုံးသည်ဘာသာတရားများယုံရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက် ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစေချုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှာကျင်လင်ရှောက်လန်းနေသောအပြစ်သားများ စိတ်နှလုံးတင်းမှာခက်ချမ်းနေသူများအတိမြင်အမောင်းဖုံးလွှမ်း၍ရစ်စစ်ကြံကြုံနေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်ငြဲချောင်းသူတို့အားသိရှိစေတော်မူပါ အာဇာနည်တို့၏အသွေးသည်အချိန်နှင့်မဖြစ်စေဘဲတနေ့တော့အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုး၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌ စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝဲအာဇာနည်သူရဲကောင်းများနှင့်ပြန်လည်ဆုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရိုရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် ချစ်လာစွာသောညီအစ်ကိုမောင်နှမတို့ဒီကနေ့မတ်လ26ရက်နေ့မှာဖတ်ရှုရတဲ့တမန်ကျမ်းစာတော်များမှာဘုရားရှင်ရဲ့ဂရုတစ္ဆာတော်နဲ့ဗျာဒိတ်တော်အကြောင်းကိုကြားနာခဲ့ကြပါတယ်ဒီကနေ့ဖတ်ရှုရတဲ့ပထမကျမ်းကိုကြည့်မယ်ဆိုရင်လေမိုးစေကနေပြီးဣစ္စရာဲလူမျိုးတွေကိုဘုရားရှင်မိန့်မာတဲ့ဗျာဒိတ်တော်အကြောင်းကိုဖော်ပြခဲ့တယ်ဆိုတာကိုတွေ့ရပါတယ်မိုးစေကပြောခဲ့တာကတော့သင်တို့
ဒါကတော့ဖျားရှင်ဣသရေလလူမျိုးတွေကိုပြီးခဲ့တဲ့ကတိညင်ဂရိသစ္စာဖြစ်ပါတယ်ဖျားရှင်သူ့ရဲ့သားသမီးတွေကိုကောင်းကင်ဒုက္ခလမ်းကိုမလွဲမသွေရောက်ရှိစေနိုင်မှုအတွက်ဗျာဒိတ်တော်တွေအားဖြင့်၎င်းနှုတ်ကပတ်တော်အားဖြင့်တွင်တင်မှုတွေအားဖြင့်၎င်းလမ်းညွန်ပေးနေပါတယ်ဒီတွင်တင်မှုလမ်းညွန်မှုတွေကိုဘဝမှာနေ့စဉ်ခံယူနိုင်မှုအတွက်ဖျားရှင်ရဲ့နှုတ်ကပတ်တော်ဖြစ်တဲ့တမန်ကျမ်းစာတော်ကိုနေ့စဉ်ဖတ်ရှုဖို့လိုပါတယ်ဖတ်ရှုတဲ့နေရာမှာလည်း
မိမိရဲ့စက်ခုမျက်စိအာယုံနဲ့ဖတ်ရှုတယ်လို့မြင်နှလုံးသားနဲ့လည်းဖတ်ရှုဖို့လိုအပ်ပါတယ်ရှမတေဦးချန်းခန်းကြီးကအခန်းငယ်18မှာဖော်ပြထားတာကတော့ငါအမှန်ဆိုဒီကကောင်းကင်နဲ့မြေကြီးပျောက်ကွယ်သွားမည်တိုင်အောင်အားလုံးသည်ပြည့်ပြည့်စုံခြင်းသို့မရောက်မချင်းပြည့်ညတ်တရားချမ်းနဲ့အငယ်ဆုံးသောစာလုံးတစ်လုံးအသက်လက်တစ်ခုမျှမကွယ်မပျောက်ရလို့မိမ့်မာထားခဲ့ပါတယ်ဒါဟာဖျားရှင်မိမ့်မာခဲ့တဲ့ဗျာဒိတ်တော်စကားပဲဖြစ်ပါတယ်ကျွန်တော်တို့တွေနေ့စဉ်ဖတ်ရှုတဲ့အခါမှာဓမ္မဟောင်းကျမ်းစာနဲ့ဓမ္မသစ်ကျမ်းစာရဲ့ဆက်ဆက်နေပုံကိုရှင်တွဲပြီးတော့မှလေ့လာဖတ်ရှုဖို့လိုပါတယ်ကျွန်တော်တို့ဖတ်ရှုတဲ့ဓမ္မဟောင်းကျမ်းစာတွေရဲ့ဗျာဒိတ်တော်တွေဟာဓမ္မသစ်ကျမ်းအထူးသဖြင့်ဧဝံဂေလိကျမ်းစာတော်ကိုဖတ်တဲ့အခါမှာတွေ့ရတဲ့ပြည့်ပြည့်စုံခြင်းတွေကိုရောက်ရှိပါတယ်ပရောဖက်ဟေရှာယကျမ်းမိန့်တော်မူဒီကအကြောင်းအရာပြည့်စုံခြင်းသို့ရောက်တော်မူ၏ဆိုကျွန်တော်တို့မကြာခဏဖတ်ရှုတွေ့ကြခဲ့ရတာဖြစ်ပါတယ်အဲဒီလိုမျိုးပရောဖက်ဂျန်နီရဲ့ပြည့်စုံခြင်းရောက်ခြင်းဆိုတာကဘုရားရှင်ဟာသူ့ရဲ့သားသမီးတွေတဦးစီကိုကယ်တင်ခြင်းရရှိစေဖို့အတွက်ဂရုတော်ပေးခြင်းဖြစ်ပါတယ်ကျွန်တော်တို့တွေပြန်လည်ပြီးတော့မှအမှတ်ရကြအောင်မှာကတော့ရှင်ယောဟန်ဧဝံဂေလိကျမ်းမှာခန်းကြီး1ခန်းငယ်1မှာအစဦး၌နှုတ်တော်ထွက်စကားရှိ၏နှုတ်တော်အတွက်စကားသည်လည်းဖျားသခင်နှင့်အတူရှိတော်မူ၏နှုတ်တော်အတွက်စကားသည်ဖျားသခင်ဖြစ်တော်မူ၏လို့ဆိုထားပါတယ်ကျွန်တော်တို့ဒီနှုတ်တော်အတွက်စကားနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ရဲ့နေ့စဉ်ဘဝအသက်တာမှာဖျားရှင်ကခွန်အားကျေးဇူးများပေးနေပါတယ်ခရစ်တော်ဖျားရှင်ဟာဗိမာန်တော်အတွင်းမှာပရောဖက်ဟေရှာယရဲ့ကျမ်းကိုဖတ်ရှုပြီးဤနေ့ဤကျမ်းချက်သည်ပြည့်စုံခြင်းသို့ရောက်လေပြီလို့မိန့်ဆိုခဲ့တာကိုကျွန်တော်တို့ထရှုခဲ့ဘူးကြပါတယ်ကျွန်တော်တို့ဘောဖျားရှင်မိန့်တော်မူတဲ့ပြည့်ပြည့်စုံခြင်းဆိုတာကကျွန်တော်တို့ရှောက်လန်းနေရတဲ့ဘဝကနေပြီးပန်းနိုင်ကိုလမ်းမျောကြည့်ရင်ရောက်နေရတဲ့ဘဝကိုဆိုလိုခြင်းဖြစ်ပါတယ်ဒီပြည့်ပြည့်စုံခြင်းဆိုတာကောင်းငင်ဒုက္ခချမ်းသာကိုကျွန်တော်တို့တွေအခုလက်တွေ့ဘဝမှာလဲကျင်းစောက်တည်ရင်းနဲ့ကျွန်တော်တို့အသက်တာမှာရရှိပိုင်ဆိုင်ခြင်းကိုဆိုလိုခြင်းဖြစ်ပါတယ်ပညာတော်ရဲ့အနှစ်ချုပ်ဖြစ်တဲ့ကျမ်းချက်မှာတင်တို့အရှင်ထာဝရဘုရားရှင်ကိုစိတ်နှလုံးအကျွမ်းမဲ့ချစ်လို့မိမိနဲ့နီးစပ်သူကိုလည်းကိုရှင်ကဲ့သို့ချစ်လို့လို့မိမာခဲ့တာကိုကျွန်တို့ဖတ်ရှုခဲ့ပြီးဖြစ်ပါတယ်ဒါကကျွန်တို့တို့ပြည့်ညတ်တော်ရဲ့အနှစ်ချုပ်ဖြစ်ပါတယ်ကျွန်တို့ရှင်သန်တဲ့ဘဝမှာလက်တွေ့ဆန်းဆန်းနေထိုင်ရင်းနဲ့ဘုရားရှင်ကိုချစ်ခြင်းနဲ့မိမိနဲ့နီးစပ်သူတွေကိုချစ်ခြင်းအပြင်ဘုရားရှင်ရဲ့ဗျာဒိတ်တော်တွေကိုကျွန်တို့နေ့စဉ်ဘဝအသက်တာမှာခံယူရင်းဖြင့်ရှောင်းလန်းသွားကြပါစို့အားလုံးပေါ်ဖျားရှင်ကောင်းကြီးပေးပါစေအားလုံးပဲမင်္ဂလာပါဒီကနေ့တိတိကျအစီအစဉ်ထဲကလူငယ်ကဏ္ဍအနေနဲ့ကိုယ့်နာမည်ကိုရေးတတ်ပြီလားဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်အရာရာတိုင်းမှာနာမည်ကိုယ်စီရှိကြပါတယ်တလေးဆန်တွေတစ်ပင်တွေညက်တွေစရာတွေမှာအမျိုးအမည်ကိုလိုက်ပြီးနာမည်အတိအကျရှိကြပါတယ်ကြိုးပေမဲ့လို့အဲ့ဓာတွေကရေဘူးရနာမည်တွေဖြစ်ပါတယ်။ကျမတို့တက်ရှိလူသားတွေမှာတော့လူတဦးချင်းစီကိုကိုးစားပြုတဲ့အမည်တွေရှိပါတယ်။ဥပမာအားဖြင့်မောင်ထွန်းလီ၊ခင်ယူပါ၊ညနိုးခင်၊စရင်ကြီး၊စသဖြင့်အတီတီရှိပါတယ်။အဲ့ဒီတော့ကျမတို့အနေနဲ့ကိုပိုင်ဆိုင်ထားတဲ့အမည်လေးတစ်ခုကိုထိမ့်သိမ့်တက်ဖို့လိုလာပါပြီ။ဘလို့ထိမ့်သိမ့်မလဲ၊ဘလို့စောင့်ရှောက်မလဲ။တနည်းအားဖြင့်ရေရှည်တည်တံ့ခိုင်မြဲအောင်ဘလို့မျိုးရေးကြမလဲ။တချို့ပုဂ္ဂိုလ်တွေကတော့အသက်ရှင်စင်မှလည်းနာမည်ရှိတယ်။ကွယ်လွန်သွားတဲ့အခါမှလည်းသူ့ရဲ့နာမည်ဟာထင်ရှားနေတော့မှာပဲ။ဥပမာအားဖြင့်ဘူချုပ်အောင်ဆန်းစီ၊အောင်ဆန်းအားကစားကွင်၊ဘူချုပ်ပန်းချင်၊ဘူချုပ်နံစသဖြင့်မြို့တိုင်းနီးပါးလောက်ရှိပါတယ်။ဒါအပြင်ဆက်ဆံထွန်းစေယုံ၊ဘူမီအောင်တရာ၊ဥဝိစာရာအဝိုင်း၊ဥဝိစာရာလံ၊ဥဥဒ္ဓမပန်းချင်၊စောကြည်လံ၊မဟာဗန္ဓုလလံ၊မဟာဗန္ဓုလပန်းချင်၊ဥချစ်မောင်လံ၊အနောယထာလံတော်ဦးဆုံးဘူပါရိတ်တာစသဖြင့်ပေါ့တချို့ကတော့အသက်ရှင်စင်မှာပဲနာမည်ရှိတယ်။ကွယ်လွန်သွားတဲ့အခါမှာနာမည်လည်းပျောက်သွားတယ်။တချို့ကတော့အသက်ရှင်နေစင်မှာလည်းသူ့ရဲ့နာမည်ကိုဘယ်သူမှအရေးတယူမရှိဘူး။ကွယ်လွန်သွားတဲ့အခါမှာလည်းနာမည်မကြံရစ်ပါဘူး။အဲ့ဒီလိုပုံကူမျိုးတွေကိုကျမတို့တမိုင်းတလျှောက်မှာကောဒီကနေ့ခေတ်ကာလမှာပါတွေ့ရမှာပါ။နာမည်ဆိုတာလူတဦးတရာပုံကူတဦးချင်းစီကိုကိုးစားပြုတာကြောင့်အဲ့ဒီပုဂ္ဂိုလ်ရဲ့အတွေ့အကြုံအပြောအဆိုနဲ့သူ့ရဲ့လှုပ်ဆောင်ချက်တွေကသူ့ရဲ့နာမည်ကိုမြင့်တင်ပေးနိုင်တယ်လို့နှိမ့်ချပြနိုင်ပါတယ်။ထ
ချင်းပေါ်ကြိုးစိုးစေနိုင်တယ်လို့ဖျောက်ဖျက်ပြစ်နိုင်ပါတယ်။တကယ်တော့လူတိုင်းလူတိုင်းဟာကိုယ့်ရဲ့နာမည်ကုန်သတင်းကိုမှွေပြန့်စေချင်ကြမှာပါပဲ။ယူသားအီးစီးစွာနေခြင်းနဲ့ဆိုတဲ့သူတောင်ကိုယ့်ရဲ့နာမည်ကိုမဆိုးဝါးအောင်တော့စောင့်ကြည့်တတ်ကြပါတယ်။နာမည်ကြီးချင်တာမဟုတ်ပေမဲ့နာမည်ဆိုးတော့ဘယ်သူမှမလိုချင်ကြပါဘူး။ကိုယ့်ကြောင့်လူအများကောင်းကျိုးချမ်းသာရရှိသွားကြမယ်ဆိုရင်ဒါကိုလူတော်လူကောင်းလို့သတ်မှတ်ပြီးသူ့ကိုအများကချစ်ခင်လေးစားတယ်လို့သူ့ရဲ့နာမည်ကုန်တဲ့င်းဟာလည်းကောင်းတာပါမှာနာမည်ကောင်းရရှိနိုင်မှုဆိုရင်တော့အဲ့ဒါနဲ့ထိုက်တန်ကြီးများတဲ့အကျံစီပြုမှုစောင့်ရဲမှုတွေလိုအပ်လာပါပြီဒီလိုအပ်ချက်တွေကိုကိုယ်မှရှိနေသလားလို့စဉ်းစားကြည့်ကြရအောင်ကိုယ်နာမည်ကောင်းရဖို့အတွက်ဘယ်သူကလုပ်ပေးတာလဲအများကလုပ်ပေးရတာလားကိုယ်တိုင်ကြိုးစားအားထုတ်ရတာလားလုပ်ယူတဲ့နာမည်ကောင်းလားကိုယ့်ရဲ့ပင်ကိုယ်စိတ်ရင်းခံနဲ့အတွေ့အကြုံတိုင်းဆောင်ရွက်မှုကြောင့်ရရှိလာတဲ့နာမည်ကောင်းလားဆိုတော့စမ်းသပ်ဖို့လိုပါတယ်။တကယ်လို့များကိုယ့်ရဲ့ကြိုးစားအားထုတ်မှုကြောင့်နာမည်ကောင်းတစ်ခုကိုရလာပြီဆိုတော့ဘလို့ထိမ့်သိမ့်မလဲ။ကိုယ်ရရှိလာတဲ့နာမည်ကောင်းလေးကိုတည်မြဲခံခန့်နေအောင်ထိမ့်သိမ့်ခြင်းအပြင်အဲ့ဒီလူရဲ့နာမည်ကောင်းဟာလည်းအရှင်အမြဲရှင်တန်နေမှာပါ။ကျမတို့ရဲ့ဘဝစာမျက်နှာမှာကိုယ်ယူလိုက်တဲ့ကိုယ့်ရဲ့နာမည်မှားသွားလို့မလားလို့ဆိုပြီးဖျက်လို့မရပါဘူး။တစ်ခါသိမ်းဆောင်သွားတဲ့နာမည်ကိုပြုပြင်နိုင်ဖို့အတွက်ကျမတို့တွေတီးခန့်ခြင်းတွေခွင့်လွှတ်နားလည်ခြင်းတွေအများကြီးကြုံတွေ့ပြီးဆက်ရပါတယ်။ကြောက်တင်ဘုံပေါ်မှာရေးလိုက်တယ်လို့လွယ်လွယ်ရေးနိုင်တယ်လို့ကိုမကြိုက်လို့ဖြစ်ပြင်ရင်လည်းလွယ်လွယ်ဖြစ်လို့မရတာကြောင့်ကျမတို့တွေတတိကြီးကြီးထားရပါလိမ့်မယ်။ကျမတို့တဦးစီရဲ့နာမည်ဟာဘိုးဘာမိဘတွေကအမျက်တနိုးတန်ဖိုးထားရေးချဲ့ပြီးပေးထားတဲ့နာမည်လှှလာလေးတွေပါ။ဘိုးဘာမိဘတွေနာမည်ပေးစဉ်တုန်းကလိုပဲအဖိုးထိုက်တန်တဲ့ယတနာဖြစ်အောင်ကျမတို့တွေကြိုးစားရပါမယ်။တမိုင်းတစ်လျှောက်မှာနာမည်ကောင်းရင်းနိုင်တဲ့ပုံကိုယ်တွေကိုလည်လာကြည့်ရင်အားကျစရာ၊စံပြုစရာ၊အတူယူစရာအများကြီးကိုတွေ့ရမှာပါ။ဘဝမှာအကျံအစီတွေမှားရင်နာမည်ကိုထိခိုက်နိုင်ပါတယ်။အမှားအမှန်ကိုခွဲခြားဖို့ကတော့ကျမတို့ကိုယ်တိုင်ပါပဲ။ဒီလမ်းကိုတွားတဲ့နလား၊ဒီအပြုအမူ၊ဒီလုံရက်တွေကိုလုံတဲ့နလားဆိုတာကိုတေချာစဉ်းစားဆုံးဖြတ်ချင့်ချိန်ပြီးမှလုံတင်ပါတယ်။ဒါကြောင့်မဲမှားမှာကိုယ့်ရဲ့နာမည်မှာအမဲဆက်ဖြစ်လာမှာပါ။မှန်နေရင်လည်းကိုယ့်ရဲ့နာမည်ဟာကောင်းနေမှာပါ။ဒါကြောင့်လူငယ်မောင်မယ်များအားလုံးကိုယ့်ရဲ့နာမည်ကိုလှလပပရေးနိုင်အောင်ကြိုးစားတွေးဆပြီးနေထိုင်ကြစေချင်ပါတယ်။တဦးစီရဲ့ဘဝမှာလည်းလှပကောင်းမွန်တဲ့နာမည်တစ်ခုစီကိုပိုင်ဆိုင်ရယူနိုင်ကြပါစေလို့ဆန္ဒပြုလိုက်ပါတယ်ရှင်။ကျမကတော့ Sister Regina မမူခိုင်ပါ။ဒီစစ်တမ်းတွေပိုလီလာတဲ့ကြောင့်ယူကရိန်းမှာကက်သလစ်သတင်းထောက်ပြောကြားခြင်းတည်းရုရှားတို့ရဲ့ကြိုကြိုဆန်းတဲ့ပတ်သက်ပြီးမြေပြင်ချင်းတွေကိုမှတ်တမ်းရယူနေတဲ့ယူကရိန်းကက်သလစ်သတင်းထောက်ကမြို့တော်ကီဖ်မှာဒုကြဆွာအဖြစ်ထွက်ပြေးလွတ်မြောက်လာခဲ့တယ်လို့ဆိုပါတယ်မြို့တော်ကနေထွက်သွားဖို့ဖျားသခင်ကသူ့အားနမိတ်ပေးကြောင်းထွက်ပြေးရန်ကိုလည်းအင်အားများပေးလာကြောင်းမတ်လ5ရက်နေ့ကပြောကြားခဲ့ပါတယ်မြို့တော်တဲမှာရှက်တန်းချာခက်ခက်ခဲခဲတိမ်ဆောင်နေခဲ့ရကြောင်းနောက်ဆုံးမှာဒါမြို့တော်မှာထွက်ခွာရန်ဆုံးဖြတ်ခဲ့ကြောင်းဖျားသခင်ကသူ့အားနေတိုင်းမကောင်းဖြစ်နေတဲ့မိခင်ကို၎င်းမောင်လေးကို၎င်းမြို့တော်မှာကောက်ထုတ်သွားရန်ပြောကြောင်းသူကြားခဲ့ရတဲ့အသံတွေကိုတငယ်ချင်းများအားပြန်ပြောပြရမှာအမျိုးမျိုးအကြံပေးခဲ့ကြကြောင်းဆိုပါတယ်အမျိုးမျိုးအကြံပေးခဲ့ကြရမှာသူကစံစာဖွင့်ပြလိုက်ကြောင်းသူ့အတွက်ခိုင်မာပြတ်သားတဲ့ဆုံးဖြတ်ချက်ကိုချရမယ့်အချိန်ဖြစ်ကြောင်းသိလိုက်တယ်လို့ဆိုပါတယ်သူရဲ့အတွက်စိတ်မှာလည်းဘေကိုထွက်ပြရမယ့်လမ်းကိုဖျားသခင်လမ်းညွှန်ပြရန်ဖျားထံလုံးဝအောက်တော်အနန္တလိုက်တယ်လို့ဆိုပါတယ်။ယခုကမြို့တော်မှာထွက်ပြရန်တွေကိုပိုင်ကောင်းမရှိရင်တွာလာဖို့ကြက်ခဲကြတာပါ။စစ်ဖြစ်နေပေမဲ့လည်းသူ့အားဖျားနဲ့ပို့ပြီးနီးကပ်စေခဲ့တာကတော့မယုံနိုင်အောင်ပင်ဖြစ်ရကြောင်း။နောက်တစ်နေ့မှသူ့နဲ့သူ့ရဲ့မိသားစုဟာမြို့တော်နဲ့ကီလိုမီတာ124မိုင်ခန့်ဝေးတဲ့ရတိတိလရှင်ချောင်းတစ်ချောင်းတို့ရောက်ရှိသွားခဲ့တယ်လို့ဆိုပါတယ်။ဒီရတိတိလရှင်ချောင်းဟာမြို့တော်ရဲ့အရှိပြမကြချောင်း၎င်းတို့ထက်ဆိုပြီးစစ်ဆောင်များစွာကိုတိလရှင်များကစောင့်ရှောက်ထားကြောင်း။ကျောင်းဆောင်များရဲ့အခမ်းများကိုစစ်ဆောင်များအတွေ့ခိတ္တအနာယူပြီးစားတောင်းအိတ်ဆန်နာစီရန်အသုံးပြုထားကြောင်း။ဒီစစ်ဆောင်များဟာယူကရိန်းအနောက်ဘက်ကိုဆက်လက်ပြီးခရီးစက်ကြောင်းမှဖြစ်ကြောင်းယခုကတော့ခရီးတထောင်နာကျင်သားဖြစ်ကြောင်းဆက်လက်ပြီးခရီးမဆက်လို့တဲ့သူတွေတက်ကတော့မိမိတို့ရဲ့အိမ်တို့ပြန်ရမည်နေ့တိုင်အောင်ဒုတိယအိမ်ဖြစ်နေမှာဖြစ်တယ်လို့ဆိုပါတယ်။သူမအနေနဲ့ဒီရတိချောင်းကိုအလွန်မဲနှစ်သမီးချောင်းအထူးသဖြင့်ဖီးယားချောင်းကိုအလွန်နှစ်သက်တယ်လို့ဆိုပါတယ်။ဒီမွေသွားရောက်ဆူတောင်းနိုင်ချောင်းဖြင့်ပြောကြားခဲ့ပါတယ်ဆိုတာကို CNN သတင်းရသိရပါတယ်။ချိုင်းကတ
ေတံခနာဓမ္မအာစနီနီကိုလတ်စ်အားရဟနာတင်မြောက်တဲ့22နှစ်ပြည့်နှစ်ပတ်လည်ချက်ပါချက်တဲ့ဘန်ကောက်ခိုင်းချုပ်သာသနာဟာဖာသာနီကိုလတ်စ်ရဲ့ရဟနာတင်မြောက်ခြင်း22နှစ်ပြည့်နှစ်ပတ်လည်နေ့ကိုမတ်လ5ရက်နေ့ကအမှတ်တရကျင်းပခဲ့ကြပါတယ်ဖာသာနီကိုလတ်စ်ဘန်ကတ်ဟာဓမ္မအာစနီတစ်ပါးဖြစ်ပါတယ်ကယောဂါဆိုကြီးသောတာဒုက္ခပြီးနေပြီမြဲလေဒီနှစ်ပတ်လည်နေ့ကိုစွတ်တော်ဝတ်ပြုခြင်းအခမ်းအနားသို့လူဦးရေတရားခံပါဝင်ခဲ့ကြောင်းဒီဝတ်ပြုစွတ်တော်ခြင်းကိုဘန်ကောက်နဲ့44ကီလိုမီတာဝေးတယ်ဓမ္မအာစနီကြီးရဲ့ဘိမှန်ရှိရာဆံပရမကျင်းပခဲ့တာဖြစ်ပါတယ်ဓမ္မအာစနီအားစိန့်ဂျွန်ပေါ်နှင့်မှာ2000ခုနှစ်မတ်လ5ရက်နေ့စိပိတရှင်မြေမှာယဟနာဖြစ်ခြင်းညာကတင်မြောက်ခဲ့တာဖြစ်ပါတယ်ဓမ္မအာစနီဟာဗီယက်နမ်မြောက်ပိုင်းကိုတာသနာပြုခဲ့တာပါထာဝရယဟန်တိကခိုင်ပြီးတဲ့နောက်မှာထိုင်းနိုင်ငံအတွင်းတာသနာပြုခဲ့ပါတယ်သူဟာ1926ခုနှစ်ဘန်ကောက်အဆမ်ရှင်ကတိရယ်ဘုရားကျောင်းကြီးမှာယဟန်တိကခံယူခဲ့သူပါသူရဲ့အတိတ်ကစိတ်အားထက်သန်မှုကတော့ကက်သလစ်များကိုကက်သလစ်သာသနာကိုပြန်လာရန်အထူးသဖြင့်စည်ရချုပ်တက်မှုကြောင့်ဖျားမိတရားမိကဝိုင်းရီအတွက်သာဦးစားပေးနေကြသူများနိုင်ငံတော်အစိုးရရဲ့ဖိအားပေးမှုကြောင့်တော်လည်းကောင်းမိမိတို့ရဲ့ယုံကြည်ခြင်းကိုစွန့်ခွာကြသူများအားပြန်လည်ခိုယူရန်ဖြစ်တယ်လို့ဆိုပါတယ်ဓမ္မအာဇာနီဟာသူစိတ်ပိုင်းဖြစ်ထားတဲ့အတိုင်းပဲအကောင့်ထဲပေါ်နိုင်ခဲ့ကြောင်းသို့တော်လည်းခရီးရန်ကိုမနစ်သက်တဲ့ထိုင်းအစိုးရရဲ့အရေးမကြီးဟာသူ့နောက်မှာထတ်ချက်မကွာလိုက်နေခဲ့တယ်လို့ဆိုပါရယ်1992ခုနှစ်မှာစပြီးဘန်ကောက်ကတ်တလီဘာသာသူများမှသူအားရဟနာတင်မြောက်နိုင်ရန်အားထုတ်လုပ်ဆောင်ခဲ့ကြပါတယ်။ဓမ္မအာဇာနီကြီးရဲ့ဘဝတက်တာဟာထိုင်းကတ်တလီသာသနာအတွေ့အလွန်အားကောင်းတဲ့သင်္ကေတတစ်ခုလည်းဖြစ်ပါတယ်။သူနီကမြေစာပူဇော်ခြင်းကိုဖာသာဆုံပုပ်ကဦးဆောင်ခဲ့တာပါ။သူရဲ့ဩဝါဒမှာဓမ္မအာဇာနီကြီးဟာထိုင်းနိုင်ငံအတွေ့ဘုရားသခင်ရဲ့လက်ဆောင်ဖြစ်ကြောင်းသူဟာယုံကြည်ခြင်းရဲ့ပုံစံတော်ဖြစ်ကြောင်းသာသနာပြုရာမှာလည်းအလွန်စိတ်အားထက်သန်ကြောင်းသူရဲ့မိသားစုဟာမပြေဆုံးလာကြောင်းသူအား1895ခုနှစ်ဇန်နဝါရီလမှာထိုင်းနိုင်ငံအလဲပိုင်းနခွန်ဖာတိုမာပွေပွားခဲ့ရာဖြစ်တယ်လို့ဆိုပါတယ်သူဟာငယ်စဉ်ကပင်ကက်သလစ်ဘုန်းတော်ကြီးဖြစ်လာရန်ရည်တမ်းကြိုးစားခဲ့သူဖြစ်ကြောင်းအသက်13နှစ်အရွယ်မှာသူဟာအခြေခံရန်ပြည်တင်ချောင်းဝင်ရောက်သွားခဲ့ပြီးမလေးရှားနိုင်ငံပင်နယ်မြို့မှာကက်သလစ်ရာတဘာဖြစ်ရန်တက်တည်နားလည်ရမယ့်ဘာသာရပ်တွေကိုတွားရောက်သင်ကြားစည်းပူးခဲ့သူဖြစ်ပါတယ်ဆိုတာကို RBA မှတင်ပြရထားပါတယ်ဒီနေ့မှာတာနာပြုနေတဲ့အိန္ဒိယနိုင်ငံမှာကက်သလစ်သီလရှင်တစ်ပါးအမျိုးသမီးတက်တီရှင်စုရရှိခြင်းတည်းလူမှုရေးအဖွဲ့အစည်းတစ်ခုမှစစ်ဖြစ်ပွားနေတဲ့ယူကရိန်းနိုင်ငံမှာတာနာပြုနေတဲ့အိန္ဒိယနိုင်ငံမှာကက်သလစ်သီလရှင်တစ်ပါးအမျိုးသမီးတက်တီရှင်စုကိုချီးမြှင့်ခြင်းခံရပါတယ်။ဒီစုကိုမတ်လ၈ရက်နေ့ကကမ္ဘာအမျိုးသမီးများနေ့အားဂုဏ်ပြုတော်အဖြစ်ကြီးညာချီးမြှင့်ခြင်းဖြစ်ပါတယ်။စစ်တေရဲ့အမိကတော့လီချီပယာပီလီဖြစ်ပြီးတက်တော်မှာ48နှစ်ရှိပြီဖြစ်ပါတယ်။သူဟာယူကရိန်းနိုင်ငံမူကာချေဘူမြို့မှာဖွင့်လှစ်ထားတဲ့ Saint Joseph of Saint Mark ဒီလရှင်ကျောင်းရဲ့အကြီးကြီးလည်းဖြစ်ပါတယ်။ဒီမြို့ဟာယူကရိန်းနိုင်ငံရဲ့နောက်ဘက်ပိုင်းမှာဒီရှိကြောင်းမြို့တော်နဲ့မိုင်ပေါင်း480ခန့်ဝေးကြောင်းသူနဲ့အတူဒီလရှင်18ပါးတို့ကဆစ်ရှောင်းကျောင်းသားများအားနေရာတိုင်းကနေအစားအစာများကိုစီမံပေးလည်းရှိပါတယ်။ဒီမှာတစ်စင်ယူကရိန်းနေဆက်ဖို့ဖြတ်သန်းပြီး Hungary, Romania နဲ့ Slovakia နိုင်ငံတွေကိုဖြတ်သန်းဝင်ရောက်နိုင်ရန်အခွင့်အလမ်းများကိုဖန်တီးပေးနေတာလည်းဖြစ်ပါတယ်။ဒီစုချင်းမြေအဖွဲ့ဟာအိန္ဒိယနိုင်ငံမှာလည်းကုညီကေဆေးရေးလုပ်ငန်းအတွက်တည်းလူတို့ရဲ့ဘဝကိုတိုးတက်ပြောင်းလဲလောက်အောင်လှုပ်ဆောင်ပေးခဲ့ပါတယ်။အထူးသဖြင့် COVID-19 ကာယောဂါစတင်ဖြစ်ပွားတဲ့ FIFA 2020ခုနှစ်မှာစပြီးလူမှုကူညီရေးလုပ်ငန်းတွေကိုလှုပ်ဆောင်ခဲ့တာပါ။2020ခုနှစ်ဇူလိုင်လမှာဒီအဖွဲ့ဟာယုံကြည်အားကိုးရတဲ့ကုညီပေးမယ့်ဒေသခံလေးဦးနဲ့လူကြီးလူကောင်းကိုဦးရောရဲ့ပံ့ပိုးကူညီမှုအဖြစ်လူမှုကေဆေးရေးလုပ်ငန်းကိုပြည့်ပြည့်ဝဝလှုပ်ဆောင်နိုင်ခဲ့တာဖြစ်ပါတယ်။ဒီချိန်ကနေစပြီးလူပေါင်း1000ကျော်ကိုအစားအစာ၊ငွေကြေး၊ပညာရေးနဲ့လူမှုရေးရာတရားမျှတမှုဆိုင်ရာကိစ္စများမှာကူညီပေးခဲ့တာဖြစ်ပါတယ်။ဒီအဖွဲ့ဟာဘာတဝင်းမှာမိဖက်အဖွဲ့များရဲ့ကူညီပံ့ပိုးပေးမှုနဲ့ဆက်လက်ပြီးလူသားချင်းချင်းရင်းပေးကူညီမှုများလှုပ်ဆောင်နိုင်မယ်လို့မျှော်လင့်လျက်ရှိပါတယ်။ဒီအဖွဲ့ဟာလူရှင်များရဲ့အကူအညီဖြစ်တာလေပတ်နေရတဲ့အဖွဲ့အစည်းဖြစ်ကြောင်းဒါကြောင့်လူသားချင်းစာနာတဲ့အကူအညီများပေးမယ်အလူရှင်များအားလည်းကျေစုလက်ကမ်းလျက်ရှိပါတယ်ဆိုတာကို RVA မှာတင်ပြယူထားပါတယ်။ကျွန်မစစ်စတီလူစီယာတနအောင်ပါရှင်။
မင်္ဂလာပါရှင် Radio Veritas Asia အာရှသမတရားအတံလွှင့်ဌာနမြန်မာဘာသာစီစဉ်ရေးနေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတံလွှင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွှင့်လုပ်ပြီးပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။